အလုံးမင်းလာပါ UK Mastery ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေချန်ပယူပေးတတ်နေအောင်လာမင်းလာပါဒါကျွန်တော်အခုစောင်းရတီမှာကလပ်သင်းနေကအခုတိုက်စစ်မှုအသေးအံဒူနေကြတာအလုံးသိမှာပါအာစနယ်သင်းကလည်းစိတ်ဝင်စားတယ် Manchester United ကလည်းစိတ်ဝင်စားတယ် Chelsea အတွင်းကလည်းစိတ်ဝင်စားတယ် Liverpool တို့ Man City တို့ Tottenham တို့ကတော့ခေါ်ဖို့အစီအစဉ်မရှိတဲ့အချိန်မှာဘယ်မထွက်ကလည်းတိုက်စင်မှုလိုချင်တယ်ဒါပေမဲ့သူတို့ကတော့လိုရာဒီကိုပဲဥတည်နေတဲ့အချိန်မှာ Barcelona ကလည်း Lewandowski နေရာမှာအပြောင်းအလဲလုပ်ချင်တယ်တော်တော်များများကစားမလို့တိုက်စင်မှုလိုနေကြတယ်အိုက်ထဲမှာအခုဈေးကွက်ထဲမှာဈေးလည်းအရင်မကြီးပဲနဲ့တတ်တတ်တတ်တာနဲ့ quality တိုက်စင်မှုတွေလည်းရှိကြတယ်ဆိုတော့ကျွန်တော်တို့ Osimhen တို့ Erling Haaland တို့ Mbappe တို့လိုတိုက်စင်မှုတွေကဒါ Premier တိုက်စစ်မှုတွေပေါလိဈေးလည်းကြီးမယ်ခေါ်ယူရလည်းအရန်ခတ်မယ်ဖြစ်နိုင်ကြည့်လဲများတယ်ဟာလန်ဆိုရင်ယူရို800လောက်တိုးရမယ်အမ်ပါပီဆိုရင်ပက်ကီရှိကအကြီးကြီးအော့စီမန်က130 plus တခြားခံစားခုနီပြရမယ်အချိန်မှာဈေးကွက်တွေမှာအချားတိုက်စစ်မှုတွေလည်းရှိကြတယ်အခုလောလောဆယ်မှာအမ်ပါပီရဲ့ situation ဆိုရင် Paris Saint Germain လည်းရာတီကုံမှစာချုပ်သက်တမ်းကုန်မှာဖြစ်တဲ့သူစိတ်ကြိုက်ကလသင်းကိုပြောင်းမယ်အဲ့ဒီအတွက်ကြောင့်ဘယ်အသင်းကသူ့ကိုခေါ်ခေါ် lambda thuji ga anesou tan taya ga ni tan taya 90 cha shi ba da apin lambda thuji apin acha acha to khansa win ni amya ji ko ambabee twa pee ya me so ambabee ko call lite a thin ga anesou tan 3450 total package ma ka ko me achini myo shi de tuye lou kha la sa ga aku paris site cha bae ga tanit ko တန်တရာထပ်ပြီးထားတယ်ဒီလိုအချိန်မှာဘယ်အသိန်းက match ဖြစ်ပြလဲဆိုတဲ့အကြောင်းနောက်ဟာလန်ကတော့ယူရိုတန်း100ရရကြေးစားချိုးရှိတယ်ဒီတရားမှာမန်ချက်စတာစီးတီးကသတန်းထပ်တိုးပို့လို့နေတယ်2029ခုသူရဲ့ contract ရှိပြီမြေသူ့ကိုလိုချင်တဲ့အသိန်းတွေကသူ့ကိုလာစားကြလည်းအ ਨੇ စုံစ aingtin လာစားအခုတပတ်ကိုသူ3.5ခန်းတောင်းပေးရတယ်အချာအချာခံစားခွင့်တွေကိုထပ်ပေးရမယ့်အချိန်မှာလက်ရှိမှာအေလီဟာလန်ကလည်း top top tab market ထဲမှာပါတယ်နောက်တစ်ယောက်ကတော့ Victor Osimhen အသက်25နှစ်ရှိပြီ Osimhen က Napoli နဲ့2026တိချုပ်ထားတာဆိုတော့အဲ့ချုပ်ထားဈာချုပ်ရ Osimhen ရဲ့တန်ကြီးကယူချေးဈာချုပ် Euro 330အနည်းဆုံးက250တိရှိမှရဆိုတဲ့သတင်းတွေတက်နေတယ်ဆိုတော့ Osimhen ကို Real Madrid တို့ Chelsea တို့ Noiadima Arsenal ကလည်းစိတ်ဝင်စားလဲအကြောင်းပေါ်ပြထားပြီးတော့ Osimhen ကလည်း available ဖြစ်နေတယ်ဒီညမှာ Man United ရဲ့ပိုင်ရှင်တူဦးဖြစ်လာတဲ့ Sir Jim Ratcliffe ကိုတောင်မှဗာပြောလဲဆိုတော့ Noiadima ဒါဆက်ရှိတဲ့တိုက်စစ်မှုတွေကိုသူတို့ဘက်ကခေါ်ယူပေးဖို့ပြင်ဆင်သွားမယ်ဆိုပြီးတော့ပြင်ထားတယ်ဆိုတော့ အခုလော်လော့ဆယ်မှာတိုက်စစ်မှုလုပ်တဲ့လူတွေကတကယ်မာကီဆိုင်နဲ့ညီကြည့်ဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ဈေးလည်းအများကြီးဘူး၊အရည်သွေးလည်းမြင့်မယ်၊ quality လည်းကောင်းမယ်၊အသက်လည်းမကြီးတဲ့တိုက်စစ်မှုတွေလည်းအများကြီးပဲ။ဥပမာ example အနေနဲ့ struggle ရဲ့ gini တိုက်စစ်မှုဂျီရားဆေးဆိုရင်အသက်28နှစ်ရှိပြီ။ဒါပေမဲ့ဒီစားမားကယ ෝජ ီဆာချိုးကယူရို29တန်းလောက်ပဲရှိတဲ့အချိန်မှာသူကအခုသူ့ရဲ့ယ ෝජ ီဆာချိုးကတချို့ report တွေရာဒီ January ကလမှာကုန်ဆုံးမဲ့ဆိုတဲ့သတင်းတွေတက်တယ်။တချို့ report တွေကြောက်လဲຫນွေရ ती မရှိသေးတယ်။ဒါပေမဲ့ဒီ struggle တိုက်စစ်မှုကလက်ရှိ ပုတ်စီကမှဟာရီကိန်းပြီးဒုတိယကိုးများဆုံးအတွင်းထားတယ် price ကလည်း reasonable ဖြစ်တယ်ကြာ။အမှသူ့ရဲ့ရ ෝජీ စာချုပ်တတ်တန်းကုံသွားရင်တော့မှသူ့ကိုအလုံးဆုံးပေးရ maximum 30ပဲ။30လောက်နဲ့ဒီ student type စမှုကိုယာနိုင်နေ။ဒီကစားမောက်ကို Premier League Arsenal လာ Chelsea လာ Man United လာဒီလိုအသင်းတွေခေါ်လို့ရ Bro တခြားထိပ်တန်း club တွေအားလုံးခေါ်လို့ရတယ်။နောက်တစ်ယောက်ကတော့ Benjamin 79ပေါ့လေ RB Salzburg ကနေ live set အတင်းကိုရောက်လာခဲ့တယ်။ live set ကိုရောက်လာတဲ့အချိန်မှာအတတ်20ပဲရှိတဲ့ Benjamin 79ကနေရာမရပဲရုန်းကန်နေရတယ်။ဆိုတော့ကျွန်တော်တို့ခုဒီနေ့ကသူ့ကိုနွေရာသီမှာခေါ်ခြင်းနဲ့ကလပ်တီရဲ့ရိုချေးစာချုပ်ကိုပေါ်ပြလာတယ်။ Benjamin 79ကိုခေါ်ခြင်းရင်သူ့ရဲ့ပြောင်းရွှေ့ဈေးနဲ့ရိုချေးစာချုပ်ကပေါင်63တန်းပဲရှိတယ်။ဒါဟာယူရို30 70သာရှိပြီးတော့အတတ်20ပဲရှိတဲ့ဒီကစားသမားကျွန်တော်မှတ်မှတ်ရရ Chelsea နဲ့အိုင်းနဲ့က Champions League ပွဲမှာအौစုတွင်းဂျာပြီးတော့ Benjamin 79 အပေါ်တော်တော်များများဆွဲလွှမ်းကြပြီးတော့သဘောကြတယ်ဒီဇာမားကတကယ့်ကိုအေးသွေးမြင်းတဲ့ကစားသမားဖြစ်ပြီးတော့လိုက်ဖက်ကသူ့ကိုရောင်းချင်တယ်ပါ။ဘာလို့လဲဆိုတော့သူကစားကွင်းမရလို့ဘန်ဂျမင်းဆက်ကူရဲ့ယိုချီစာချိုးကပေါင်63,000ယူရိုတန်60ပဲရှိတယ်။ဒီဇာမားဆိုလေချက်စီးလေကိုတင်နဲ့အာဆင်နယ်လေကိုတင်နဲ့အသက်အရွယ်က30ပဲရှိတာကိုပြီးတော့မှအချအချသောထိပ်တန်းကလပ်တွေအများကြီးရှိတယ်။နောက်တစ်ယောက်ကတော့ကျွန်တော်တို့အခုလက်ရှိမှာဒိုဘတ်ပေါ့လေအာတမ်ဒိုဘတ်ဆိုတဲ့အခုယူကရိန်းတိုက်စစ်မှူးဒီဇာမားကတော့အသက်26နှစ်ရှိပြီ။ဒါပေမဲ့ဒီဇာမားကခုနက ဒီကီရာစီလိုပဲ လက်ရှိလာလီဂါမှာအကောင်စိုးဟိုဂီရာဆေးကပိုလစီကာမှာဟာရီဂိန်းပီအကောင်စိုးဖြစ်ပေမဲ့ဒိုးဘက်ကလေလက်ရှိသူကဒီနီဘ ్రో ကနေပြီးခဲ့တဲ့ရာသီကအစာဒီနီရာသီမှာပြောင်းလာတာခုနှစ်တန်းပဲပြရတယ်ယူရိုခုနှစ်တန်းပြရတဲ့ကစားမောက်ကိုသူ့ရဲ့ကလပ်ဖြစ်တဲ့ဂျီရောနာကနေရိုချီးငွေတန်း၄၀သတ်မှတ်ထားတယ်သူတို့ခုနှစ်တန်းပဲပြရတဲ့ကစားမောက်ကိုတန်း၄၀သတ်မှတ်ထားပါမယ်အခုဒီနေ့ရာသီမှာဂျီရောနာအတွက်ဟိုတနေ့ကဆမီယာနယ်ပွဲမှာသူဟက်ထရစ်သွင်းခဲ့ပြီးတဲ့အချိန်မှာအခုလက်ရှိမှာအခုလာလီဂါတမိုင်းမှာဆိုဒုတိယအမြန်ဆုံးဟက်ထရစ်သွင်းတဲ့ကစားမောက်ဖြစ်မှတ်တမ်းဝင်ထားလို့အိုက် သမိုင်းတန်ကြီးကလည်း30လောက်ပဲရှိတယ်အခုလာလီဂါမှာသူ14ကူတွင်ထားတယ်ဖြန့်တီးမှု6ဂျင်လောက်ထားပြီးတော့တကယ်ကို quality တိုက်စင်ဘူးဒီ라마ဆိုအရမ်းညံနေ goal at play ကောင်းနေ kick power ကောင်းနေ line တွေကိုဖြတ်ပြီးတော့မှာအရမ်းကောင်းသူတကယ်အားကိုရတဲ့တကယ် strong performance ရှိတယ် strong giant striker ဗျာအရက်လင်းပြင်းနေအသက်လင်းငယ်တွေ အဲ့ကစားမရှိတယ်နောက်တစ်ယောက်ကတော့ကြာကျွန်တော်တို့ Bonnie Face ပေါ့လေအခု Nigeria တိုက်စင်မှု Africa ဖလားပွဲတော့ကံဖို့လုံရင်းဒိုင်ယာပြသနာကြောင့်သူ့ရဲ့ကလပ်ကိုပြန်เอาလာတာဒီစားမကလည်းတကယ်ကို quality တိုက်စင်မှုအဲ့ကစားမဆိုလည်းအလွန်ဆုံးရှိ30 60လောက်ပဲရှိမှာဈေးလည်းမချိဘူးဒီစားမဆိုရင်အခု West Ham United ကသူ့ကိုအသေးအံလိုက်နေတယ်ဆိုတဲ့သတင်းတွေတိုက်တယ် West Ham နေမော်ကူဒါ Premier League အသိကြီးတွေလည်းလည်လာထားတဲ့ကစားမနောက်တစ်ယောက်ကတော့ Santiago Gimenez Mexican တိုက်စင်မှုပါ Netherlands ကလပ်တင်မှာကစားနေတဲ့ Feyenoord တိုက်စင်မှုရဲ့လက်ရှိတန်ကြီးကို ဟုတ်ကတော့တော့ကဝက်ဆန်းကချင်းကတ်ခေတယ်ပရီးမီးယားလိဂ်ကလပ်တီကချင်းကတ်တဲ့ချာမှာ35တန်းလောင်းနဲ့ရနိုင်နေအစောပိုင်းတုန်းကတော့ထော်တန်လိုက်မဲချယ်ဆီလိုက်မဲအာဆင်လိုက်မဲတရင်နေထွက်တော့တန်းတရာတောင်းနေပြီမဲဒီကစားမောက်ကိုအခု35တန်းနဲ့ရနိုင်နေဆိုတော့ဒါကအခုဒိုဘတ်ရှိတယ်ဘန်ဂျမင်ဆကူရှိတယ် boniface ရှိတယ်ပြီးတော့မှခုနပြောတဲ့ထဲက garanci apawe ဒါစက်တရကို himinous မဟုတ်ဘူးအဲ့တက်ငါနည်းနည်းပူကောင်းနေကြာမှာဒီလိုက်ချင် iphone 200ရှိတယ် iphone 200အသက်29နှစ်ရှိပြီ brand for တောင်းတာတော့တန်းတရာတောင်းတာပဲမြင်တကယ်တမ်းကျတော့သူ့ကို80 70လောက်ဆိုရင်တကယ်ကိုဖြစ်နိုင်ကြရှိတယ်ပြီးတော့မှတစ်ချိန်တည်းမှာပဲကျွန်တော်တို့တခြားအနေနဲ့ osmman တို့ mbappe တို့ကတော့တော့ကေကိုပရီးမီးယားဖြစ်သွားတာဗိုလ်လေဒီနေရာမှာကျွန်တော်တို့ထက်ကြည့်တဲ့ချိန်မှာကျွန်တော်ဘာသွားတွေ့ရလဲဆိုတော့အငှားနဲ့ပဲရည်တူခေါ်မယ်ဆိုရင်တော့မှ karim bansi သို့ရိုဘတ်တိုဖာမီနိုတို့လိုကစားမတွေလည်းရှိသေးတယ်။ပန်ဒီမာဆိုရင်ခုလက်ရှိမှာအဟီဒီခအတင်းကထွက်ခွာပြီးပြင်ဆင်နေတဲ့အချိန်မှာကယ်ရင်ပန်စီမာကိုခေါ်လို့ရတယ်။ကယ်ရင်ပန်စီမာကလည်းလက်ရှိမှာအငါနဲ့ပြောင်းချင်တဲ့တဘားတရားရှိပြီးတော့လက်ကြံ6လအမှာဥရောပကလပ်တီကိုသွားကစားကျင်တယ် ဒီ chainId မှာ robot to famino ရှိတယ်သူလည်း ARD အသိန်းကထွက်ခြင်းပြီးတော့ဒီဈာမလည်းရှိတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့အချားအချားသို့ထိတ်တန်းဈာမတွေအများကြီးရှိရှည်ရှီမှာအပြောင်းရွှေ့မှာဗျာကျွန်တော်ဘာမဆိုးရှိတယ် option ရှိတယ်ဗျာဈေးကြည့်ပေးမလားအလေလက်ပေးမလားဘာညာ ਨੇ အတင်းတိုင်းအတင်းတိုင်းတို့ကျွန်တော်တို့ option ရှိပြီးတော့ကစားမအစ်စ်ဒီခေါ်တော့ဒါမှကျွန်တော်တို့က Jonathan Davis တို့ Julian Blahope တို့တောင်ထည့်မပြောထားဘူးတခြား option တွေနဲ့ပေါ်တိုက်စစ်မှုတွေဆိုတော့ Google ကဘယ်သူကို offer ပေးတိုင်းလေဘယ်သူကကိုနဲ့အံပြည်နိုင်လေခေါ်ယူနိုင်မယ်ဒါဈေးကြီးတဲ့ကသွားပါလားအလေလက်ကသွားပါလားဈေးသက်သာတဲ့သွားပါလားလူငယ်သွားပါလားအသက်ကြီးသွားပါလားဒီလောက်ပဲဒါတော့အခုစောက်ရစီဈေးကွက်မှာဖြစ်လာနိုင်ကြည့်ရှိတဲ့ တိုက်စင်မှုတွေဖြစ်လာနိုင်ပွဲရှိတဲ့တိုက်စင်မှုတွေအကြောင်းမျိုးရတီအတွက်ရွှီရွှဲပြီးတော့ transfer window မှာပြောင်းရွှေ့ဖို့လေဒါတော့မှတော့ကျွန်တော်တို့ open data တို့တစ်ဖက်က patrick shi တို့လိုကစားမားတွေကျွန်တော်ထည့်တာမဟုတ်ဘဲသိဘူးဒီကစားမားတွေကရောင်းဖို့လေခတ်တော်ခတ်တယ်ဒါပေမဲ့ပြောချင်တာက patrick shi တို့ပါလို့ဆိုရင်တကယ် quality ကစားမားတွေအများကြီးရှိသူတော်တော်များများရှိကြတယ်ဗျာဒါအခုလောလောဆယ်အိုက်ကစားမားတွေတွေကဘသူကကို့အသင်းအတွက်အံဝင်မယ်လို့ထင်လဲ పెడుకయ్యో సీతతానై చానా బి అట အကြီးဆုံးကဘန်စီမှာ36ဖမီနိုက39 జనై గజ 마 డే က29 26အောက်ဒီကြီးပဲအကောင်လုံးကဘသူက కూ ့အသိတဲ့ဝယ်ယူသိတယ်လို့ထင်ကြတယ်နောက်တစ်ခုကတော့ဘာလဲဆိုတော့ကျွန်တော်တို့တခြားအနေနဲ့ မဟုတ်ဘူးငါတို့ကအင်္ဂလိပ်ကစားမားတွေအင်္ဂလိပ်ပရီးမီးယားလိဂ်ကလပ်တွေကကစားမယ်ဆိုရင်အနေခက်တီးရဆိုရင်35ဒံ40လောက်တောင်းတယ်အမန်ໂດပရီယာကိုချယ်ဆီကတန်ကား70လောက်တောင်းတယ်ဆိုတော့အဲ့ကစားမားတွေကိုခေါ်အောင်မလားအဲ့ဒါကနောက်ထဲအင်္ဂလိပ်ကလပ်ရဲ့ version ပေါ့လေသူတို့ကတော့အလိုလိုနေခေါင်ခိုက်နေတဲ့ဈေးပေါ့လေအဲ့လို option တွေလည်းရှိတယ်ဘော်လော့ချစ်ပေးတတ်တယ်လေဘယ်ကစားမားတွေကိုဝယ်သိတယ်လို့ထင်လဲကူကလပ်တို့ကွန်မတ်မှာဝင်ရောက် match ပြကြပါအားလုံးကျေးဇူးတင်ပါတယ်